အဲ့တော့ကျွန်တော်ဒီ backlight ပဲပေါ့နော် backlight မှာကျွန်တော်တို့ကဒီ LCD ရဲ့အောက်ခြေမှာရှိတဲ့မီးလုံးတွေပေါ့နော်ဒီမှာကျွန်တော်တို့ဒီ LCD ပြားကိုပြတာရယ်နော်နောက်ကကျွန်တော်တို့ဒီတန်ပြားလေးကို LCD နောက်ကတန်ဖုံးလေးကိုခွာချလိုက်မယ်နော်ခွာချလိုက်ရင်အောက်ခြေမှာကျွန်တော်တို့ကဒီLCD socket ပေါ့ LCD ပလက်တက်တဲ့ socket နေရာလေးတွေ့လိမ့်မယ်နော်အဲ့တော့အဲ့ဒီနေရာလေးရဲ့အောက်ခြေတဲ့တဲ့မှာကျွန်တော်တို့ဒီ LED diode မီးလုံးတွေရှိတယ်ပေါ့နော်အဲ့တော့အနောက်ကကော်ပြားပေါ့နော်ဒီကော်ပြားအဖြူလေးကိုကျွန်တော်တို့ကဒီလိုလေးလက်သေးလေးနဲ့ခွာချလိုက်ပေါ့နော်ရမှာနော်အဲ့လိုခွာချလိုက်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ LCD ကသုံးလို့ရမှာတော့မဟုတ်ဘူးเนาะဒါကျွန်တော်တို့ဒီအပြက်ကိုစမ်းပြပေးတာเนาะဒီ backlight ဆိုတာဘာလဲဆိုတာသိစီခြင်းလို့တို့ကြောင့်မလို့အနောက်ကကျွန်တော်တို့ဒီကော်ပြားလေးကိုဒီလိုဆွဲခွာလိုက်မယ်ပေါ့နော်နောက်မှာတော့ကျွန်တော်တို့ကဒီငွေအောင်ပြားလေးရှိရပေါ့နော်ငွေအောင်ပြားလေးကိုကျွန်တော်တို့ကဆွဲခွာလိုက်တယ်ဆိုလို့ရှိရင်အောက်ဆုံးမှာကျွန်တော်တို့ဒီ LED မီးလုံးလေးတွေတွေ့လိမ့်မယ်ဟုတ်ပြီနော်အဲ့တော့အဲ့ LED မီးလုံးလေးတွေကျွန်တော်တို့ဒီ LED diode လေးတွေပေါ့နော်ဒါမီးလင်းတဲ့မီးလုံးလေးတွေပေါ့နော်အဲ့မီးလင်းတဲ့မီးလုံးလေးတွေအတွက်ကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ backlight လို့ခေါ်ကြတယ်ပေါ့နော် backlight ဆိုတာကျွန်တော်တို့ LCD အောက်ခြေမှာရှိတဲ့မီးလုံးလေးတွေပေါ့နော်အခုပြထားတဲ့မီးလုံးလေးတွေကိုကျွန်တော်တို့ကဒီ diode scale မှာထားပြီးတော့ဒီလိုလေးထောက်တိုင်းကြည့်မယ်ပေါ့နော်တစ်ဖက်တိုင်းနေဆိုလို့ရှိရင်မီးလုံးမလင်းဘူးနောက်တစ်ဖက်ပြန်ပြီးဖြောင်းပြန်တိုင်းမယ်ဆိုလို့ရှိရင်ဒီလိုမျိုးမီးလုံးလင်းမယ်တန်မိုးလဲပြမယ်ပေါ့နော်တန်မိုး2500လောက်သူပြပေးမယ်ရမယ်နော်ဒီမီးလုံးလေးလင်းဖို့အတွက်ကျွန်တော်တို့ခုနကbacklightပိုင်းမှာသုံးခဲ့တဲ့အုပ်စုတွေရှိရပေါ့နော်ရမယ်နော်ဒါတော့ကျွန်တော်တို့ဒီ LED diode လေးတွေကိုကျွန်တော်တို့ဟိုဘက်ဒီဘက်မှာညှက်တိုင်းကြည့်မယ်ဖြောင်းပြန်တိုင်းနေဆိုလို့ရှိရင်တော့မီးမလင်းဘူးအမှန်ပြန်ပြီးတော့ဟိုဘက်ဒီဘက်ပြန်လှန်တိုင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာမီးလင်းတာကိုတွေ့လိမ့်မယ်ရမယ်နော်ဒီမီးလုံးလေးမီးလင်းဖို့အတွက်ကျွန်တော်တို့က backlight ပိုင်းမှာအသုံးပြုပေးရတဲ့ဆိုတဲ့သဘောမျိုးနော် backlight မှာကျွန်တော်တို့ဒီလမ်းကြောင်းပြတ်နေခဲ့မယ်ဆိုလို့ရှိရင်တော့ဒီမီးလုံးလေးတွေကမီးမလင်းမှာမဟုတ်ရမယ်နော်အဲ့တော့ကျွန်တော်တို့ဒီမှာဒါကတော့ backlight အုပ်စုပေါ့နော်ဒီ backlight အုပ်စုမှာများသောအားဖြင့်အပေါ်ကနေကျွန်တော်တို့ဒီတန်မုံလေးနဲ့အုပ်ထားတယ်ဒီတန်မုံကိုခွာလိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ backlight အတွက်အသုံးပြုထားတဲ့အုပ်စုကိုတွေ့ရလိမ့်မယ်ဟုတ်ပြီနော်အမှာတော့ဒါကတော့ကျွန်တော်တို့ဒီအပေါ်ကတန်မုံပိတ်ထားတဲ့ဟာအောက်ကကျတော့ကျွန်တော်တို့ဒီတန်မုံဖွင့်ထားတဲ့နေရာလေးရမယ်နော်ဒီစက်ပြားအကောင့်တစ်ခုမှာရှိတဲ့ကျွန်တော်တို့တန်မိုးပေါ့နော်မီတာနဲ့တိုင်းကြည့်မယ်ပေါ့နော်အဲ့တော့မီတာနဲ့တိုင်းမိုးအတွက်တန်မိုးတိုင်းမိုးအတွက်diode scheme မှာပဲလှည့်ထားမယ်လှည့်ပြီးကျွန်တော်တို့မီတာလက်တဲ့အနီကိုကျွန်တော်တို့ ground ထောက်မယ်ပေါ့နော်တန်မုံတဲ့နေရာကိုထောက်မယ်ထောက်ပြီးသွားလို့ရှိရင် backlight နဲ့ပတ်သက်တဲ့ပင်ပေါ့နော်ပင်နံပါတ်3ကိုကျွန်တော်တို့ကတစ်ချက်သွားပြီးတော့ထောက်မယ်ပေါ့နော်ပင်နံပါတ်3ကိုထောက်လိုက်လို့ကျွန်တော်တို့ကအဆက်အသွယ်ရှိတယ်ဆိုလို့ရှိရင်ဒါ backlight ပိုင်းမှာအသုံးပြုဖို့အတွက်အဝင်လမ်းကြောင်းကောင်းတယ်ပေါ့နော်ရမယ်နော်backlight ငုတ်တွေဖြစ်တဲ့ပင်နံပါတ်3ပင်နံပါတ်1ပင်နံပါတ်5ပင်နံပါတ်17ဒါတွေကိုကျွန်တော်တို့က connection ရှိမရှိဆိုတာဒီလိုလေးလိုက်ပြီးတော့ထောက်တိုင်းကြည့်ပေးမယ်ရမယ်နော်ဒီမှာတော့ကျွန်တော်တို့ဒီအနီးကပ်မပြတော့ဘူးပေါ့နော်ကိုကပင်တွေကိုရှင်းမှာကျွန်တော်တို့ရှင်းပြခဲ့တာပဲနော်1ကဲ9ရယ်3ရယ်17ကဲဆိုပြီးတော့ကျွန်တော်တို့အဲ့ပင်လေးတွေလိုက်ထောက်ပြီးတိုင်းကြည့်မယ်ဆိုလို့ရှိရင်ဒါ diode scale နဲ့တိုင်းလို့ရှိရင်တန်ဖိုးက900ကျော်ပြနေရမှာရမယ်နော်နောက်တစ်ခုကကျွန်တော်တို့ဒီဘိုးတွေတိုင်းမယ်ပေါ့နော်ဘိုးတွေတိုင်းမယ်ဆိုလို့ရှိရင်ဒီ DC scale မှာ20ဘိုးကိုလှည့်ထားပေးမယ်အဲ့မှာကျွန်တော်တို့ဒီ battery clip ညှပ်ပေးမယ်ပေါ့နော်ဒီအပေါင်းနေရာမှာအနီကိုညှပ်မယ်အနှုတ်နေရာမှာအနက်ကိုညှပ်မယ်နော်ပြီးသားကျွန်တော်တို့ဒီ power နှိုးလိုက်မယ်ပေါ့နော် power ပင်ပူးပေးမယ်ပင်ပူးတဲ့ခါကျလို့ရှိရင်ကျွန်တော်တို့က power ဆက်ကဖုန်းကနိုးလာပြီဆိုတော့မှသာလင်းကျွန်တော်တို့ကဒီဘိုးတွေကိုလိုက်တိုင်းကြည့်မယ်ပေါ့နော်အဲ့တော့ပင်နံပါတ်3မှာတော့ပင်နံပါတ်3အတွက်ကကြတော့ကျွန်တော်တို့ဒီအဝင်ပိုင်းဖို့ကိုပေးတာကြောင့်မလို့ဖို့ကိုတိုင်းတဲ့အခါမှာDC 20ဖို့မှာထား
အနက်ကိုကျွန်တော်တို့ ground ထောက်ပြီးတော့ pin number 3ကိုသွားထောက်ကြည့်မယ်ပေါ့နော်ဒါဆိုကျွန်တော်တို့အဝင်ပိုင်းပေးတဲ့ boot ရှိလားဆိုတော့တစ်ချက်ကြည့်မယ်ပေါ့နော်3.8 boot ရှိမယ်ပေါ့ရပါနော်ဒါကျွန်တော်တို့ဒီအဝင်ပိုင်းပေးတဲ့ boot ရှိတယ်ဆိုလို့ရှိရင်ဒါ backlight ပိုင်းအဆင်ပြေတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒီ backlight နဲ့ပတ်သက်ပြီးတော့ boot တိုင်းတာတဲ့နေရာမှာအသုံးပြုတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ backlight ပိုင်းပေါ့နော် backlight မှာကျွန်တော်တို့